အားလုံးမင်္ဂလာပါ HDH Knowledge Channel ကနေပြီးတော့ပြန်ကြိုဆိုပါရစေကျွန်တော်ဗီဒီယိုတွေမတင်တာလည်းကြာပြီဆိုတော့လေဒါလေးတစ်ခုပေါ့နော်လုပ်ဖြစ်တာလေးတင်ပေးတာပါကျမရေးအရာဗီဒီယိုတွေမတင်ပြတဲ့အတွက်ကျွန်တော်ရဲ့ညီကောင်မောင်နှမတွေတောင်းပန်ပါတယ်လို့ဒါကတော့ဒီ Bluetooth ဘောက်ဟောင်းလေးပေါ့နော်တကယ်ချင်းတယောက်ကလာအပ်တာဒါလေးကသူက lithium battery ပေါ့နော် 3.7 volt နဲ့အသုံးပြုတဲ့ဟာလေးဒါ battery ကိုသူမှားတက်လိုက်တဲ့အတွက်ကိုဒါကတ်ကောလောင်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တစားစီတော့ဖြုတ်ထားပြီးပါပြီဒါလေးကိုရိုက်ပြခြင်းနဲ့ဆန္ဒလေးရှိလို့လေရိုက်ပြတာပါဒီကတ်မှာကြတော့သူ့ရဲ့ IC ပေါ့နော်ထိသွားတဲ့အတွက်ကိုဒါကိုပြန်သုံးဖို့အတွက်ကိုတိတ်အဆင်မပြေတော့ဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒါလေးကိုကျွန်တော်ရှိမှရှိတဲ့ကတ်ကလေးတစ်ခုပေါ့နော်ကျွန်တော်ရှိမှလည်းဟိုဝယ်ပြီးသားလေးရှိတဲ့12 volt နဲ့ကတ်ကလေးတစ်ခုပေါ့နော်အဲ့ဒါလေးနဲ့အစားထိုးပေးမှာပါဒါစပီကာကြတော့သူက3 way ပေါ့နော်3 way speaker ပေါ့စပီကာလေးတွေတော့ကောင်းပါတယ်သူကမဆိုးပေါ့နော်ဝတ်တွေပါလေလည်းတော်တော်လေးကောင်းတယ်ပေါ့နော်ဒီဘေးမှာကြတော့သူကကျွတ်တာပုံစံမျိုးသူကစပီကာနှလုံးပါတယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်ရှိမှလည်းရှိတဲ့အကောင်းဆုံးကတ်ကလေးတစ်ခုနဲ့ကျွန်တော်အစားထိုးဖို့ပေါ့နော်ဒီကတ်ကလေးနဲ့ပေါ့ဒါနောက်မှာအရာလေးပေးထားပါတယ်လို့ဒါကကြတော့က MP3 player ပေါ့နော်သူ DC 12 volt နဲ့သုံးတဲ့ဟာလေးပေါ့နော်Bluetooth line လည်းပါတယ်စိုးတော့မစိုးဘူးဗျ memory card နဲ့လည်းသုံးလို့ရပါတော့ဒါပေမဲ့တစ်ခုရှိတာကြတော့ဒီဟာကိုကျွန်တော်တို့12 volt နဲ့ပဲသုံးရမှာဖြစ်တဲ့အတွက်ကိုနည်းနည်းလေးတော့ဗောနော်သူ့အတွက်ကိုအဆင်ပြေမလားမေးတော့သူကလည်းအဆင်ပြေတယ်လုပ်ပေးပါဆိုလို့ကျွန်တော်ဒါလေးကိုလုပ်ပေးပြသွားတာလေးဗောနော်ပထမဆုံးကျွန်တော်ဒီနောက်မှာ speaker ထည့်ဖို့အတွက်ကိုအောက်ကလေးပေါက်တယ်ဗောနော်ဗီဒီယိုတွေရမ်းရှည်သွားမှာဆိုလို့ကျွန်တော်တောင်းအောင်အမြန်လေးတွေနဲ့ရစ်ပြီးတော့မလိုအပ်တဲ့ဟာလေးတွေဖြတ်ထားပါတယ်ဟုတ်ကဲ့ဗီဒီယိုလေးကိုအဆုံးထိတစ်ချက်လောက်ကြည့်ပြီးပါနော်ဒါဆိုလို့ရှိရင်အပေါက်ဖောက်ပြီးပါပြီဒီကက်ကလေးကိုကျွန်တော်တို့ထည့်ကြည့်မှာပေါ့နော်နည်းနည်းလေး fitting ဖြစ်နေဗျfitting ဖြစ်တယ်ဆိုတော့ကျွန်တော်ပြီးတော့မှာပေါ့နော်နည်းနည်းလေးချဲ့လိုက်ပါမယ်ဟုတ်ဒါချဲ့တဲ့အခန်းလေးတော့ကျွန်တော် job လိုက်ပါတယ် okay ဒါဆိုလို့ရှိရင်တော့ဒါ okay ပါပြီပေါ့နော်အတွင်းထဲကိုထည့်ဖို့အဆင်ပြေသွားပြီဒီတော့ကျွန်တော်တို့ကျိုးတွေ join ဖို့အတွက်ပဲလုပ်ကြမှာပါအမတမရိုးရှင်းတဲ့ကတ်ကလေးပေါ့နော်လွယ်ကူပါတယ်တချို့ MP3 အဲ့လိုပေါက်တွေပေါ့နော် speaker တွေကောင်းပြီးတော့သုံးလို့အဆင်မပြေဘူးပေါ့နော်သုံးလို့မရတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါမျိုးလေးလုပ်ကြည့်ပါလို့ဟုတ်ပြီစူးစမ်းတွေကထွက်လာပြီအားလုံးစူးစမ်း3စာရှိမယ်ဟိုမှာကြတော့ကျွန်တော်တို့2 line ပဲရှိမယ်နော် main speaker ထည့်ဖို့တစ် line ရယ်ကျန်တဲ့ဟာကြတော့ Twitter line ပေါ့နော်ဒါကတော့ main speaker line ဖြစ်တယ်တော့ main speaker line အတွက်ကိုကျွန်တော်တို့ဒါ socket ကလေးနဲ့သူ့ဟာနဲ့သူအံဝင်ကွန်ကြာလေးဖြစ်နေဗျဒါလေးကတက်ကတာအံဝင်ကွန်ကြာလေးဖြစ်နေတော့အဆင်ပြေတယ်ဗျကျန်တဲ့ကျိုး2ချောင်းရှိတယ်သူကကြတော့ socket မပါဘူးသူကဒီကက်ကပုံစံကသူကအပြင်ကနေပြီးတော့သူကဟိုပါဘောနော် Twitter နှလုံးထုတ်တာကျွန်တော်တို့ကဒီပေါက်ထဲမှာပဲအတွင်းထဲမှာပဲ Twitter လေးနှလုံးကပါနေတော့ဒါကိုကျွန်တော်ကနည်းနည်းဒီဇိုင်းလေးကြော်မယ်ပေါ့နော်ဒါကိုကျွန်တော်ဒီကျိုး2ချောင်းရဲ့ထိပ်မှာရှိတဲ့ socket ကလေးတွေကိုကျွန်တော်ဒါဖြတ်မှာပေါ့နော်ကတားလေးနဲ့ဖြတ်လိုက်ပါမယ်ကဲဖြတ်ပြီးသွားပြီဆိုလို့ရှိရင်เนาะဒီကျိုး2ချောင်းကိုပေါ့နော်ကျွန်တော်အနည်းအနက်နှစ်ခုကိုနှွှင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါပူးလိုက်မှာပေါ့နော်ဟုတ်ကဲ့တချို့နေရာလေးတွေကျွန်တော်အမြန်ပြဖို့အတွက်ကိုနည်းနည်းလေးလွတ်သွားတဲ့အတွက် sorry ပါလို့တောင်းပန်ပါတယ်လို့ဒါကျိုးလေးတွေကိုကကြီးနဲ့ဖဲညာနှွှင်တယ်နှွှင်ပြီးသွားပြီဆိုလို့ရှိရင်เนาะဒီကျိုးကျွန်တော်ပူမယ်ပူပြီးလို့ရှိရင်ခဲကျွေးထားမှာပေါ့နော်ကျိုးစားအထဲထဲကိုပြန်ဝင်သွားတော့လေနည်းနည်းသတိထားပြီးတော့လုပ်နေရတယ်ခဲတူရတာလဲကျိုးစားတူတဲ့အတွက်ကိုပေါ့နော်ကဲဒီမှာကြတော့ကျွန်တော်တို့
ဒီ socket ကလေးမှာအောက်ကကျွန်တော်တို့ audio out ပေါ့နော်အပေါ်ကကြတော့12 volt line ထပ်သွင်းတာပေါ့ extra နဲ့12 volt line အဲ့တော့ဒီအပေါ် down လေးမှာကျွန်တော်တက်မယ်စိတ်မချလောက်ရတဲ့အခြေအနေဖြစ်မှာဆိုလို့လေကျွန်တော်ဒီအောက်မှာပေါ့နော်စကူတိတ်ကလေးပေါ့ level တိတ်ကလေးတစ်ခုနဲ့ခံပေးထားလိုက်တယ်ဗျ okay ဒါဆိုလို့ရှိရင်တော့ဒါပြီးသွားပြီလို့ပြောလို့ရပါတော့တစ်ချက်စမ်းကြည့်ပါမယ်ရှေ့မှာလေတချို့ကကြတော့တည့်ရမှာဒီဘောက်ကအတန်ထွက်တာမဟုတ်ဘေးကတကူကထုတ်ထားတယ်ဆိုပြီးတော့လေအဲ့လိုမှန်နေတခါလေကြလို့ရှိရင်ရှိတယ်ဗျရှာပုတ်ပွေမေးတတ်တဲ့ပြောတတ်တဲ့မှန်နေပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒါလေးကိုကျွန်တော်ပလက်လှမ်းပြီးတော့လို့ရှိရင်တော့ဒီစီလေးတစ်ခုတင်ပြီးတော့ပေါ့နော်တစ်ချက်ဆန်းကြပါမယ်လို့ကဲဒါတော့ခုန socket ဖြတ်ထားတဲ့ socket ကလေးကိုတင်ဆန်းကြည့်တာပါလို့โอเคဒါဆိုလို့ရှိရင်တော့ပြီးသွားပါပြီလို့ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ကြသေးတဲ့တကယ်ချင်းများရှိရင်လည်း subscribe လေးလုပ်ပေးခဲ့ကြပါဦးလို့လိုအပ်တဲ့ဟာလေးရှိလို့ရှိရင်လည်း comment မှာရေးပေးခဲ့ကြပါဦးလို့အားလုံးကိုယ်စိတ်နှစ်ပါးကျမ်းမာချမ်းသာကြပါစေလို့